ရွ reason, lives, um, days, ှေဈေးကွက်အတွင်းကသတင်းတပုတ်ကိုကြည့်ရအောင်ပါ။ကမ္ဘာ့ရွှေဈေးပြန်ပြီးမြင့်လာတာကြောင့်ရန်ကုန်ရွှေဈေးကွက်မှာအခေါက်ရွှေတွေအရောင်းဝယ်ပိုကောင်းလာပြီးမြန်မာလီဘတ်မှာတော့ရွှေပြန်ရောက်နေသူတွေများတယ်လို့ရွှေဆိုင်ပိုင်ရှင်တွေကပြောကြပါဗျ။ပြည်တွင်းရွှေဈေးနှုန်းတွေဇက်တိုက်ပြောင်းလဲလာပြီးတဲ့နောက်ကမ္ဘာ့ရွှေဈေးကတအောင်စကိုအမေရိကန်ဒေါ်လာ1200ကျော်ကနေအခုဆိုရင်1300ကျော်အထိပြန်လည်မြင့်တက်လာပါဗျ။ อีรินสาย쇠นองนี่ก็เลยตะจัดต้าโก63ควဲวินจิงก็นี่63 900จออธิเปลี่ยนเล่นเน็ดละบ่าได้ရှင်